မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်အခုဆက်လက်တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူစင်ယောနီရေးသားထားတဲ့ရသိကြီးဥွှေတောင်နဲ့လောကဗျူဟာဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်စာရေးသူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်မိတ်ဆွေများခံစားနာဆင်ပေးကြပါဦးရှင်ကောင်းကင်ရံမှာခရရင်များတာနေတဲ့တချမ်းပဲလလီမှာကပမြေပြင်ထက်ကိုမှောဝါလင်းရောက်တွေတဲဖြန့်နေတယ်ဒီလိုချိန်ကာလမျိုးမှာလွန်စွာမှလူသွားလူလာပြက်လှသောတော်လန်ကလေးတစ်ခုတိုင်းလူတယောက်တရွေ့ရွေ့ရှောက်လန်းနေတယ်မြင်ခွင်းနီးကပ်လာသောအခါမှာတော့တရွေ့ရွေ့နဲ့ရှောက်လန်းလာနေသောလူတယောက်ကရသိိတ်တပါဖြစ်နေလေတော့တယ်ချက်သိကြီးမှာအေယာမဖြင်လွယ်အိတ်ညွတ်ကြီးတလုံးကိုလွှဲပြီးလူတရက်ကြောင်မြင်တဲ့ချွတန်းဝှက်ကြီးကိုကင်ဆောင်ပြီးတော့မှုံရေးရေးလာရောက်အောင်မှာခမမှခยีဆက်နေတော့တယ်အေးမြတော့လာရောက်ရေးရှင်အောင်မှာအပူပင်ကြောင်းကြမဲစွာနဲ့၆လရှင်ထဲမှာတရှင်းလို့လို့လင်းကားလို့လို့စာသားတစ်ပိုက်ကိုဖွားဖွားညင်ညင်ရွတ်ဆုံလာတယ်ချက်သိကြီးမှာထံကရိုင်းကြကြရွှဆိုတန်ကြီးရအေးမြတော့လာရောက်နဲ့ညလေးပြီစီချောင်းထဲမှာလွတ်လပ်စွာစီမြော့ဝွေဝဲပါလာတယ်။အဲ့ဒီချိန်မှာအသက်30ခန်းလူရွယ်တယောက်ရသိကြီးရဲ့နောက်မှနေခတ်တွတ်ချောက်လာပြီးတော့ရသိကြီးကိုမိလာတယ်။ဒီမှာကိုယ့်ရဲ့နောက်မှလူတယောက်တွတ်ကပ်ပြီးရောက်လာတာကိုတောင်မသိဘူးလားရသိကြီးရဲ့ထိုအခါမှရသိကြီးထိုလူရွယ်ကိုစောင့်ငဲ့ကြည့်ပြီးနေပါအောင်ကွငါသိတာမသိတာခဏလေးပေးချိန်ထားလိုက်ပါအောင်မင်းကရောဘာကိစ္စနဲ့ငါနောက်ကိုတက်တိတ်လေးကပ်ပြီးတော့လိုက်လာနေရတာလဲအခုလိုလူပြက်လှတဲ့လမ်းခရီးတစ်ခုမှတွေ့ရတဲ့လူတစ်ယောက်ကကိုယ့်အတွက်အန္တရာယ်ဖြစ်မဲ့လူလားမိတ်ဆွေဖွဲ့လို့ရမယ်လူလားဆိုတာလောက်ကိုတော့လေးလာစူးစမ်းရသေးတာပေါ့ကဲအခုဆိုရင်ကြုံနောက်ကကပ်ပြီးလိုက်လာတာကိုရသိချင်းမသိဘူးမှလားမတော်လို့ရံပြူးမဲ့လူဖြစ်နေရင်ဘယ်နဲ့လုပ်မလဲလူရွယ်ရဲ့အမေစကားကြောင့်ရသိချင်းမှာနှကန်းတစ်ချက်မြမဲ့ပြီးချက်ချင်းပြန်ပြေးတယ်အခုလိုလူဆက်ပြတ်တဲ့လမ်းမှာကိုနောက်ကိုရောက်လာတဲ့သူကအန္တရာယ်ပြုမဲ့လူလားမိတ်ဆွေဖွဲ့လို့ရမဲ့လူလားဆိုတာလောက်ကိုတော့အချင်းနေစောက်ကြည့်ရသေးတာပေါ့ကို့လူရဲ့မသိပဲနေမလား gain ဟုတ်ပါပြီရံပြူးမဲ့လူဆိုရင်ဘယ်နဲ့လုပ်မလဲဖြေလေလူရွယ်မှာဆက်ပြီးမင်းမြန်းတယ်မေကွန်းကိုတော့ချက်တဲ့ကြီးမှရှိမောတယ်ရံပြူးမဲ့လူဆိုရင်လဲရံပြူးတလို့ဆက်ဆန့်လိုက်ုံပဲပေါ့မင်းကတော့ရံမပြူးသေးဘူးလေချက်တဲ့ကြီးမှပျော်လက်ဆစကားကိုရုတ်တရက်ရပ်ပစ်ပြီးတူတန်ဝေကြီးကိုစက္ကနံမြောက်ပြီးတော့လူရွယ်ရဲ့နောက်စစ်နာကိုဝိကနမိအောင်လွှဲရိုက်ရှာတယ်။ဒါကိုလူရွယ်ကမသိဘူး။သူ့ကိုရံပြုတ်တယ်လို့မှတ်ယူပြီးလမ်းဖြန့်ပြီးတော့ကမန်ကရန်ကိုရှောင်တယ်။ပြီးတော့ဆက်တိုက်ဆုတ်တယ်လို့ခါကြမားတမြန်ကိုဆွဲထုတ်ပြီးရသိကြီးရဲ့ရှင်ဝါစီကိုအာကုန်ထိုးသွင်းတယ်။လူရွယ်ထိုးချက်များကိုရသိကြီးကခါလေးနှွက်ကနှွက်ကခြောင်ပြီးတော့လှည့်ထွက်တယ်။သူရဲ့လက်ဆွဲတော့တောင်ဝိတ်ကြီးနဲ့အချိန်လွန်လာတဲ့လူရွယ်ရှင်ဝါကိုထောက်ပြီးအားထက်တွန်းထုတ်တယ်။ရသိကြီးတွန်းထုတ်တော့ချိန်နဲ့လူရွယ်မှာလမ်းဘေးကိုအင်ကနန်ဖင်ထိုင်ရပြုတ်ကြတယ်။အမေရသိကြီးကလည်းစပြီးရံမှုသေးတယ်။ကျုပ်ကလည်းတောင်ဝိတ်နဲ့ရိုက်ထုတ်သေးတယ်။ကဲဒီတခါတော့သေဖို့သာပြင်ပြီးတော့လူရွယ်မှာဒေါသတကြီးနဲ့တမြောင်ကြီးကိုမြှောက်ပြီးကမှုချူထိုးဝင်လာတယ်။ဒေါသတကြီးပြေးဝင်လာသောလူရွယ်ရဲ့ခြေောက်ကြတဲ့ကိုတောင်ဝိတ်ကြီးကိုထိုးထည့်ပေးလိုက်တော့ခါကြွယ်ရင်တကောင်လိုချူချူရှာရှာဒေါသကိုပောက်ွယ်နေသောလူရွယ်မှာဒုတိယကျင်မြောင်လမ်းဘေးတွင်ခွေခောက်ပြီးတော့ပြစ်လဲကျသွားရခဲ့ပြန်တယ်။ခမည်းကြီးကျုပ်ကိုတကယ်လှုပ်တယ်။
ขมยาจีโก้จับตั้มเองจะเตะจี้ยาลูเชียเล็กโก้ตาหุ่นแอบไปในสระพิทักษ์ทับไปแต่เช้าโมลุงอาบเจ้าดาบโก้โก้ยังจู่ไหลยันโดยังจู่ตะลุสั่งยาเมสุดาลีที่เล่าเบียนในตาเราก็รู้ว่าตัวมันเป้าไหนตีไปกูป้าเบียวเร ขมยาก็เจ้ากูแชมป์ยูโรขมยาก็เจ้าอาเปียนต้องเปียนได้เลยลุยธรรมะทอดาตจีเปียไลโตสกาเจ้าจะได้มาอายาปายาชิมอเรงาแชมป์ยูโรเฮาล่ะที่มาติชานาทาวฉันดูเลนิบิโกลูฉันก็เทกาเกาหลีด้วยสกาลูบิเปียตุลุมิวเปียใหญ่เนาะเพื่อเลนิบิโกลุยี ฉันได้ยินเสียงเปียงชิมอหัดได้ตั้งเจ้าลูเยมาปูโมตัวตาทว่าเลยเล็บเท้าจีบเสน่ยามาจึงอาดมาโกยงทาร์เลยที่ทว่ามาฉันได้ยินลูเยก็ปูโปมาพิทเท้าทาร์เลยตั้งหัวกูไปชาไปเลยลูเยเอาไปขลังหลังกูยงพิอาร์เลยหัวมาจีไรซะลูเยเล่ปูมตีปามตีเน่ฉันได้ยินยงพิอาร์กูหลังจีมีเด ตัวมีนด้วยยาดาตั้งหัวสามีตัวลูมาพี่นายโดเบเล่นเพลเล่นเพลพี่ตัวเร่หมวยเฮาจีกูด้วยมีลายจะแม่อากูมาลูเชมาจะได้จีอาตัวยาเต้าแกไล่มันตัวเป้าตัวบีไปพัดดังมันไล่เด้เจสุดเดินไล่ดาจะได้จีเย่จงมาตัวบาร์เร่ตะเกียร์จะได้จีมา ลูเชียอุกังกูใช้ชาไลจิมาฮอบเบ้ตะกันยาโชเซนลาโตลูเชียกูปาลูเซเซมวยเฮาจิกูตังหุ่นในใช้เพลไลจินดาบเสด็จเจ้ากูคุลูบาเสด็จจีโชคดีสุดเราเจ้ายากังกูใช้ควายไลปีลาโลเปียนบีโรเชมูมิดาบาอืมอะคูโรไม่อันนี้เนี่ยเพย์ยินติดตัวปีบอลเลยต่อเตะดาบบอต่อเทมามูลูมิโยบอมาตาสุยิน จะน้อยพากินในแม่มหาอุเบกุพิบาร์เลยขมยาสุบีตรินสามาจุญญาเทียอุมากุลุเย่ชายินนั่นแหละมูกุซียาชีตัวจะบีพิโตฉันได้ยินในลูเชรุเย่ลุลเล่ปอบาสวาชิมอไลโตชิตันลีดุยะญาญิงกุยมาซิมยาเววตัวเลยยินนั่นลาดานเนี่ยฉันได้ยินรู้ชอบลันนิโตคีเลมาสุญญาคลอกเซนด้วยเนี่ยตั้งไงจันดันเนี่ย ที่จ้าเร่เจ๊ยมมมมีตาเนี่ยตัวลัดเชมเปลียแต่แม่ยูดีจ้ามาหุ่นยาวปงคู่ตัวแกบีโมอมังใช้ดีกาติดติดตาจิสุลานีบีแต่เช้าแลมเบตเนียมามันมีอลิมเบตด้วยไรจ้าเร่เสียเปียจีตคุยเรื่องกูเนี่ยตาหุ่นยาวน่าคู่จ้าเร่เสียจีไทมาร์ ท้องผิวเสียเมื่อเพียจะเปลี่ยนเนี่ยพยายามเสด็จสู่บาผู้ดูแลยาเร่หันจ้าดาเบ้เช็คขยี้กูมามาเมื่อสัตว์มันนี่ดอเบ้ฮอริมาเบ้ที่เดินยานาคุเมตาแน่นี่บ่าวกูรู้ว่าประตูเล่เป็กกูตัวมาเล่เนเมลีเล่เจ้าเจ้าออกมาบ่ฉันได้จี้ยาลอยจีเดมาพยายามแต่ในมีจิกูเท่าอยู่บีมีทุนนี่บีดอลูเยวไม่เมียเน่ เจ้าหน้าเมียมาออกจอลูกขอบาร์เลยหน้าเมียยินดอมาหกบ่าวจะตีเช้ากว่าก็ยอมปังตินดีกาบาเจ้าสวยยิ่งออกจอลันลุลุไปท่าชาเรนหน้าเมียบ่าอากูรอหน้าเมียยิ้มเปรี้ยวปีเอรินหน้าเมียเป้ตัวนี้ดอราเป้จะตีแต่ถ้าจะได้จีเย่ป่วยมีกายอบลูกขอเลยเปย์ยากูตอมเลสตูราเปรี้ยวเปล่าเจ้าเย่ลูกบัวร้องกันหน้าเมียการอ กูช่วยดังลูกคอเลยจะได้ชีวช่วยดังลูกคอจ้าดาไปมาอ๋อจอยฉันได้ชิมาตัวยาพ่อหน้าเมกูชิลิมพิโอยิงพยาชิมาวิบิวปุสอบพบยินสินนี่เลยมาอ๋อจอยกันเลยพยาเสด็จเชกูต่อยอุซิมาต่อยกูขับไปรถเต่าเดทัวร์ชิมาจะได้จีพยามาปั้นสิมีเยจังกันลุงนี่บี อุชาวิพิลยาสีเดตาบิเมฉันได้จีวิบิวชิโกนิติมาลุงสวาทุสันนิลู
mà ở chỗ ăn ở để xây xóa nghe mọi chuyện niềm mì đề. Chỉ tế chỉ là ưu xóa bà thầm mà, nhạc sĩ cũng mấy bì, là ưu chỉ bì đó, nhạc xóa bà thầm của ai dùng chú bì tổ nào, nạp phú mì xài ưu khai dưới cả đồ đề. Bì đó, mạo thả tổ là hoa nạp hạ cụ, bà lại biến lên đề. Tao chả đó, chẳng thả tổ là hoa cụ, là tì sâu đế, bì đó, là tì sâu cụ, tu yê chân hoa sĩ cụ xoay dù bì, cặp bì đó cụ cụ tập hê phê biến mặt đề. Bì đó, là ưu biến chỉ bì, à thả bà đánh gà rô biến nè. Chẳng tế chỉ ưu chơi đọng mà, thô ni à đánh bè, tông chênh tông gà đánh đánh, chú tì xoá gà rô chân mù cụ biểu đề. Chẳng tế chỉ phía vô biểu nì tì cụ ăn ổ thu sân xoá nghe mô chênh nì tù, mà ổ chô mà. Chẳng tế chỉ vô biểu lù bì xông tòa đà nè, mà ổ ý nành đô bè nè mì miên sư sân nè. Bà lù lè chẳng tế chỉ yè, chẳng tế chỉ phía vô biểu đà lè, tụi mẹ rồi nè mà tụi bà là, chú mẹ chú nè đà là, ta mà hô tất tâm mẹ, lũ thịnh chí ảo, lũ xe huyền giá ảo, sắc đang chuẩn bị rồi chức khổ nè đà mẹ là. Lũ dưới mà, ta yêu tổ tổ này là tổ lì dân nè bèo lại bì mẹ, chả tế chí mà, không đâu mà biển bù. Chả tế chí, chông mẹ nè đà gù lè phía bà ô. Thì mẹ mà ổ chợ, ngà hà, chú nè đà lè mà hậu bù, mẹ chú đà lè mà hậu bù, sắc đang thuyền đà lè mà hậu bù. Chính chính bèo yà rình, đà rì, bà đà khu mà bà bù. Ngà anh nè, gà rò rè lâu gố bè, cho yông chì chì, lông nè đà bà gô lù yè. Đà phía yên lè bà phía lô, tùm yà tà gà trà thù bì, gò yô gà yà chì gà rò nè đà rông chà tì. Chú rè lù, mẹ anh nè nè yú xa yên lè, chú rè bò quá. Sáng đà lù yú xa yên lè, sáng đà bò. Mẹ nà lè ảo, chìm bà yà yên đò. Mẹ nà ngà rù, nhá xoá phía chìm gù gà rò chà rà, phía gù lì xa chì nhu lù gà rò rà mà là. Ê đi lù, gà rò chà ảo ngà lè, ngà rù yè phía chìm gù rò mẹ chì hà. Ả lăng đò bò thè yà, lê tinh chì nè gà bà tà tì, bà tà mì ảm yú mưu nè gù phía chìm gà yà rè. Tụ nảy lưu mẹ sạc gạo nảy đẹp, càng đồ nhận đồ, vì đi ạ đồ, xa đề công thú đuổi nè biết sống ghê đá bộ. Bộ đề công sẽ đi tối mà, mong yên yên lá yọng gà biến lên linh lân nì bì. Nào bì đồ lê, lô gà tông bà gô ở chư mì xì, tì miên đồ mù khê bì, tà đồ hòa bóng gô, tần tì yà vệ chì thè gà lùm nhau xì mẹ tì ái chì ý gù tài chì rò mù kè rè. Thì rò, nhá xoá phá yà gù chì nhu lì mẹ xoá gà rò chì nè đù trù. À chì mẹ xoá phá yà xì gà tù yù phuè, sàn thà phuè, lái nà phuè yà rùi gù. À phá à nà lì bè xà xà, à ngùi tà lì bè xà xà. Hò rì tà bè rò chì gù, bè tà nà rò mù bà phá yà lù lò wà phá bì, tàng khẳng lạc đà bò gùi. Bì rò, ở đây rồi à luôn, cô ấy xin để tay thay cô giáo sĩ tòa bì lù, ai yêu nhu yên là tí sâu bì rù, nà lông nà anh à cô xoay cái chú lại đá bò quê. Kê, mà cơ rô lại đẻ đế bè cà rù, ở đây bè mà ổ chỗ lì. Thu nì nhà yê chân xin nì tì rè nhà chênh lì mà ổ chỗ mà thu sân xoá, trong đuôi khuyên xa khẻ tờ, thu sân là rè chá tê chì, ủ chơi đằng sau tụi yê thu sân đó phía cái đó nị cô, anh miêu miêu phong phong truy bì, ai biểu chân cô sau khi tòa bà lì đó đấy. Thôi chú, mình đã khen yê liên nhiên lì yà lê, tận tông song tây yê nè sang tuổi nị bì. Ai yêu u nè chỉ cả nị chân chân sinh cô sang bì, bộ đề công sẽ đi huấn chân đầu ai phiên cha cha sinh nị đấy. Chả thế chỉ ủ chơi đằng mà, mình đã ai yêu một đàn khen thấy anh nụ bì. Phía xe đi chì mà, xì mì yê chân gà lù bì, thông sân đài, tu yê chú sân đò phía chì gù gà rò nì nè gà rò rè. Mà ổ chó mà lè, xe tê chì bè chân gà thà bì, phía gà rò nè dì gù mà tìu. Tu nô lạ rè chì mà, tì á mà nì tò xe tê chì gù mà nào chè xin lù, gù lạ tân xin phù ả nì chì, sàn chào nghe bà hù thò lạ rè. Mà ổ chó, xe đi chì gù bèn lè yào chì lạ tò khà mà rò, chả tế yì mà phía chức khô bì bì. Ồ, chả tế yì, phía chức khô lù bì bì là,
Diane Bell Kisa Malaysia Day. Chate Sura Muga, Petwa Me Pella Mesura, Petitaja Shima Lenga Luye, Pinsai Mu Alongo, Sunutare Ludiapo, Jondeniama A, Jondeniama Nasuro, Jondenia Alunga, Jotwa Menia Regi Pepo. Ma Ojoma, Sudden Triato Chima Sabi, Chusan de Lujetri. ทุสันเดสกาลิโกเปียวซุโลกไกนี่เดชะเตจีอุชเวตองโกงีม่อจินี่ชิมมาตับเปียงตาฮูกะนันชะไลมิเดชะเตจีเยปัวเอเจนไลตาจ่อเยปัวกาโรปูลองนูลุมีดองกาโรอะปาขอยามลุชิเนบีกาวาซะเปนรีโกกุ๊กพอยชิมมาซิเปียละเปียญีญูโดมังออจ้อเยปงซังโกจีบี ชะเตจีมาอัปปาตยาชิมอเรมังออจ่อเยดุขะเยอะชาตาโอตลอดเลไม่ใช่ยิคันซานเนียเดเนตุเรติมาติชานาทองดุขะสุยิงฉ่องตุยล้วยจะฉันตาทุกขะฉะบาดุขะสุราปาเรดงกวยเต็มจะยิงดุขะเปทุกขะสุราเพชะไลดอเต็มใจตาหมั่นตะเหมียทุกขะเป ทุกข์กูมองทุกข์กูเปียงอ่องจองลังกูปุยเอ็ดามาทุกข์มันตะเหมียมิวเหมะมะจั่นเป้เดนิซ้ำบ่าอ่องจะตีเอ็ดาปายเลยตะเช่นล่ะฮ่าตอกติตอกตะจะเต้บ่าสุมาบ่รู้ลุบปี้รอตะเช่นสุโลย่ามาเลยดาใบแม้หวาตนาปาล้นลุเปียวสุสุมามัดตายาดาล้วยกูอ่องกะเปียลิงกากูยุสุนี่ดา ดาบิเม่รู้ว่าทิ้งจีอ่างเปียวยายเห็นดอกกับยาดอกกับยาเบยโยโย่กับยามาหอบบุตมากับยาดิฉันเตจ่าอ่างเปียวยายเห็นดอกล็อกกับยูหากับยาบอกเว่จะว่ารอตมากับยาเรื่องงั้นจีจังกับยาเรื่องกูน้ำเลบุดาบิเม่จะเตจีชุนนี่ได้เทมาฉันตาตุขาสุดเลยสกลงด้วยปลาลาเรจูการอฉันตาจะว่าจิงกูดอกเสวินซาเรจะตี ภาพเช่นโลเลสุรจะบอกว่ามาเสียงเหมือนเด็กมูสุเรนั่นหมายสูจีเย่ในสมุทรกูข้าข้าติดตีข้าลาแก่ลูกบอกจะตีเย่ที่น่ามารอมาอ้อจ้าว่าตุจินเล่แค่เลียล็อกอินในเบ็ดเรามาตุบัวเย่ตุข้าชดทุจิกูจะตีจีอาชุดันป่าเอาหนีอยู่พี่อะไรนั่นน่ะเนาะพี่อะไร เจ้าหน้าแม่เชิงกะมังช่วยมูดาบิแม่ช่วยมิวอัตยังไว้ตั้งไงเช่นอัตยังไว้มีอะไรสักกว่าที่อารอออจอลูตาคอเรอาจอมมามังช่วยมูขอจโนวาสู้ตัวเชิงกะลุลุเชื่อออจอลันช่วยออจอลันพิเกตตัวเจ้าเบมีบ้านหน้าป่าส่งดอเอ็นดังจับบีเนี่ยเอามิวช่วยปงตายสักกว่าที่มาแล้วพยายามใส่ตาใส่พูดบีดอเพราะว่ากูนี่ดันผิวเกเรแล้วพยายามใส่สูบบีแม่ พี่ยังเลยไปใส่มาตัวดำมุมชิดได้เปลี่ยนตั้งแต่ตอนนี้ทศชาติโซโจลาเร่ที่จ้าเรามาเจ้าสุดเรามาออกจากนิยูยินลีบิวต์เลยชิดามูชิช่วยชีจะมาการเลิกกับตั้มยามีกูออกจากชิมันเลยเสียงมาเกาหลีจากอัตตาสากาเลยมาช็อตใจลอยเย็นเน้นนั่นโดเมทมาเยี่ยชิน ที่ไม่มาเลยสกามยาเลยด่าที่มาเยี่ยงดาวมาใกล้ยาได้เถอะไม่มาพิจูไม่สวยมีการเลยที่ถ้าปู่บีมาเปียวเจ็บบุอาจารย์มาแล้วพี่ยังสั่งกูไม่พิจูบีซาต้องเนี่ยจะตุเรมาตุมาอย่ามีบ้านหน้าบ้านเนี่ยแสนนี่ไอช่วยมาเงยตียาวสู้ๆเปล่างายยาวยาดาวินจิโกมันนายมันเนี่ยทั้งยันเนี่ยอะไรมาหุบปลาแต่เจ้า มาเพียงยิ่งใจสั่นเลียลุงอาเยาเย่เศร้าวินนี่ยิ่งกูมาในมันนึงทั้งโบยาชาเร่เฮกังอ๋อจ๊อโน้ตีพูดเรื่อยเต็มยานีบีที่จะเข้าดอแพร่บีดอสตัวเอาเข้าแต่กูอ๋อจ๊อจงมาพูดเรื่อยและพัชชาพูดเรื่อยเลยจะช่วยบอกช่วยท่านนี่บีดีลูจะช่วยเช่นด้วยเนี่ยในซาดูว่านับบันลงในยาเรามาอ๋อจ๊อลุงสามารถสิ้นยิ่งลาเร่ ที่จ่าเร่สวยมีเย่มีบ้านหน้าป่าเย่จะมาเย่มองเงยพิจารณีจ่าเย่จังซีด้วยกูบ่าพี่ท้องลาดอข้ามาเรออจอรุลิมยาอปูมีต้องลองลาดอเร่
Mara, Yanabula be swami ye. Dijani that jury go to bad dream machine be ye. Gosamijia, nosy my bed or bude ha. Dilone, ma ojoma, a jewel or jay simit gala. Lucin sema, joyo paulare. The paye simale, a jintapi, matena and daughter kama, a jinta got a pie pie pepa lare. The name Mara, lanshao ye, beating horre. Bonali diawa, the pay sanchi map tippy, chalkwasin. Ma ojo, dreaming ya segu babido. Bidding siya bonali go kobi, bidding mire. Bonali ya, ma ojo ye, with the grigo down eh? Dima bonali, da jo ye, with the grig. The teacher shali, jibido, ninda lirigo, hobby samba. Bonali ya, do ye jotin bong a little ma. ราวๆตั้วฉิบอตันจาซึซิบิ่ดอคามาไกเตชานาถองดีซาดาชินกาสนิบอสนิซีนิเดปုံมิจีณัฐจะนิเดปုံนาลิจกโกชินชินฮอเอราฤโกจုံน้ำมะเลบูมาออจอวาปโลเบชินปะยันเปียวตอเลปုံนาลิกาลิงกาลูลูกะปะลูลูซาดาลิโกตาทักกะทักกะยุซูเร สนิบอสนิซีนิเดปုံมิจีณัฐจะนิเดดีนาวไซมาทั่วคันนี้ไซเนียมาฉိတ်ซวยทาเดปุสตาจีมะโกละหญุผีจิ่งๆทุบยะบีทั่วขวาตวาลิเดสนิบอสนิซีเดปုံมิจีณัฐจะนิเดสุเรสกาเรเปโกมาออจอน้ำมะเลบูโตดอเลเปรินเสียปုံนาลิเยเปียวสกาหั่นมูยามะโกจิบี ตุ้ยแกงชินนี่ซอยานี่จองกูรอตุ้ยใส่สามีเดพะยาเล่บาลีตวาบีปะรีเซยเยตยาฉิจิบาลาดออเออะคูมาดอพะยาเปตายาดอมาบอซวยมิเยดาใบแมปုံน้าเล่เปี่ยงกันนี่มาไซเนียนกาปุสตาจีฤกูละหญุตะโททูเนลุบยะตวาเดบาตะบอเล่ดองาเล่มะติอูตรุยะละเพไซเนียนมาไซแยทงซันยา มิมิสิทธิ์ตันยาปุสตามะโกฉိတ်ซวยลิရှိတော်တိုင်းจัญจัญเยเยนตยုတ်ส่งทาเดနိုင်ငံခြားဇက်လိုက်မင်းသားတွေရဲ့ပုံတွေဇက်လိုက်မင်းသမီးတွေရဲ့မလုံးတလုံးပုံတွေခွေရုပ်ပုစတာတွေကွဲကျင့်နေတဲ့အရက်ဖန်ကွက်ပုံတွေစားတဲ့ရောက်တဲ့ရပုံတွေကိုချိတ်ဆွဲထားတာမဟုတ်ပါလားပုံနာလေးရဲ့ဟော်ပြညွန်ပြသွားသည့်တွေကိုလုံးစေပစေနားမလဲတော့ခါမှာတော့မအောင်ကြောတယောက် ใส่แน่มาเวหล่าต่อช่วยบงตาพยาวตาต้อยอกไปรอปฏิเสธเดตะตะลงเตเปเลล้วนหล่าเดมาออจ้อผู้พยาตวาปฏิเสธเดสุดะสกะลงมามะตันเมียจี้ล้นหล่าเดตะตะแน่ตะกูปฏิปัตเจอ่องเป็นใส่ผู้เวซวาปฏิคงเป็นมะที่มะกั่นแค่ต่อมาออจ้อมาบะโลเป้ปงปฏิเสธยะมะเลสุดาวแลมะติอู ပေကာရာမန္တန်တွေကိုပရိစိတ်ရမလဲဆိုတော့လဲနားမလဲဒီရွေးကြမှာသူတပါးကိုမင်းမြန်ရမှာလဲချက်ယွင်းမိတယ်။အိုးရှုပ်ပါတယ်။ငါကြားခုနာဝါရှိတဲ့ဘုဒ္ဓဘုဒ္ဓဆိုတဲ့ကာရာဘယ်ပရိစိတ်တာကောင်းပါတယ်။ဟုတ်တယ်ဘုဒ္ဓဘယ်စိတ်မဲ။အကျိုးမသိတော့အကြောင်းမထင်ဆိုသလိုစင်စဲမအောင်ကြောကပရိစိတ်ချင်းရောက်ဆောင်နေခြင်းမဲ။ တဖက်ကကြွေးရှင်များကိုခြုံတိမ်ပြီးခြေပုံသာဖျားမှာပတိတကုံနဲ့ချင်းကုံဆုံးခဲ့တယ်။နောက်ဆုံးတော့မိမဖြစ်သူနဲ့စိတ်သဘောထားချင်းမတိုက်ဆိုင်အကျွေးများနဲ့လဲနှိစားတူဝါလုံးပန်းတက်နေရလို့တဖက်ရဲ့စိတ်မှာပြုတ်ပြုတ်ပြုံးခဲ့တယ်။ထို့အတူမောင်အောင်ကျော်ရဲ့ဘဝတည်လဲဒုက္ခပင်လဲဆုံဆုံနှိမ့်မြုပ်သွားပြီးတကိုယ်တည်းရောက်ရပေါရခြေဦးနဲ့တူလက်ညွန့်ရသို့သာတွေ့မျှော်ထွက်ခွာလာတယ်
ตัวเองก็เลยเสียมาไปชักก็มาจีดูเย่จะมาเย่ชินีก็เลยตัดตัวสู้ๆว่าพี่เนี่ยน้องสาวเสียบัวก็สู้ๆไปยุ่งสิ่งตัวผู้รองจะว่ายังไม่ชินีมิวมาจบภาษาลูกยามมันตีโตด่านเนี่ยกูรู้เสียอย่าเปล่ากูทุลักเกียร์โตด่าบ้าเบ้ ตรงสีเหลือขาดตัวแต่ในพิบีเนี่ยยืดรีหัวเวลาได้มาอ่อนใจยังยันเอาเสียๆๆๆจีบีรอชดได้จีมาฮ่าๆไปไปสิมอเร่
มาออจอมาชุดเตยจีโมไล่เดชุดเตยจีเย่พิมูจ้าอุจจังจังพิจตัวเร่ปีรออจีเจ๋เล่ใส่สูเร่ที่มาชุดเตยขมยาตัวโตใช้ในชุดเตยเป๋ที่มาทุกข์ใครเช้าในลุยเช่นเดียมาไม่ชิลุนลุไม่ช่วยในไม่แก่ในพิเนลุเชียนพุ่มพิจาร์ได้กิสาวขมยาโมลุไม่สามารถพิเย่พิจาร์เด มาออจอมาชุดเตจีกูตัวตาดจีเปียโซนิติดได้ชุดเตจีอารอมูจามาเปียเป็นเจ้าจีตาจีนิดอเร่อาจารย์จามาชุดเตจีมาออจอยยังยันหนาวเสสเสสจีเร่ดีลุยชีเดกูลุไม่หาลูดาเตียวปะแต่เตชชาเซนซาจีเย่ลูเตียวเย่ส่วนเย่หามาเตปูลูเตียวเล่าไหนเดตาวิชูไหนเดเล่าดีกาเลมันเนปู รู้แย่ขนาดกูว่าส่วนเศร้าในเด็กคนอันเนี่ยรู้แย่องค์หน้ากาที่ทวินจะสร้างในเด็กเนี่ยอันเนี่ยป้องสลายตัวเข้ามางารู้แย่มนุษย์ตาลูตาเรียตลอดกาลงกูรอมูท่านในดอราเป้มาอ้อจอลีเย่กูจะใช่มารอมาอ้อจอมาฉันได้ใจเย่ไม่หนาวจีบีโดได้ใส่สอนนาเท่าเนี่ยเอ้ตะคุรอมาถ่ายสัมบากูรู้ไม่มา ดิฉันยี่จีเดตตาวินจีด้วยกันสิลาออกมาดิฉันปุ่มจีมาเร่ก็แค่จีด้วยกูเลยเชียร์ออกมาดิฉันสามารถดันสวาร์เร่ทุกข้าจีด้วยกูเลยจะรอดจากออกมาภาพเช่นโลเลสุดก็ลูหามนุษย์ตาลูตาจีเดียบเช่นนี้ลูเป้อามาดันส่วนใหญ่แต่ดีจีมาลาเร่ลูตาจีเดียบก็ปามาโฮเดจะมาเย่กิสาลีกูเพี้ยเช่นนั้นผู้ที่เล่าต่อนี่ด้วยในดาร์ อาจจะยังไม่พิจารณาจะลงมาเต้นต่อบาบูเอ็ดดี้ลูมาพิจารณาเกี่ยวกับลีกูเจจีคุณจะลบีสาวพ่อแม่ในสัมบานเนี่ยที่ใกล้สามีกูกางเอเอทับีพิจารณาเลยสัมบาป้ามามาขับบาบูก็รู้เย่เมนลูซาเดียบพิจารณาหาเอ็ดดี้เราเตะพ่อเรื่องใกล้สามีกูนี่ด้วยเนี่ยผมมาหอบบูก็ยุ่งใส่บีน้าเท่านี้ลูลามาเตียว ก็ยุ่งใส่บีน้าเท่านี้ลูลามาเตียวชัดเจนอุ้ยช่วยดองเย่สกามยากะมาอ้อจอยเย่นั่งลงเอ็นซีกูจะใส่ใส่ซีกุนลาเร่ชัดเจนเย่สกามยากูน้าเท่าบีมาอ้อจอยเย่เสนอมาอเมียวมีมติเตเรอินอาตะคุกะตุยเดมานุท่าลาเร่เฮ้เดมันเดงาฮาลูดาจิตยาวเปที่มาพิสลาเกษารีด้วยกูบาเจ้า เชจีคุณจะลงในยามาเลยงามาที่เธอปูบีเอเยจิกิซารุชินิติดาเบทว่าดูสกาลมยาติเลตุยเอชินเดมาชมเจ้าเจ้าเทมาจิตวิญไลเดลักษาลมยาเกตุตะลงจินตะลงจินสุนิสวาหุ่นเช่าตัวดอเรในวันลูบีวันลูเซในลงนิจิยาอัตตังเอเมียนต่อตังกงไทมาเมเดนคุณาซาบิวเนบี ชัดเจนอุ้ยช่วยดาวเน่มาออจอรู้ว่ายังเป็นยาจามาแล้วพ่องผ่องเลยได้ฉันด้วยบีชาวลาจาบีโดสกาเปียสุลาจาเร่แต่แกรอจงพูดว่ามาเสียงนองชาลุงลุช่างได้เจ้าหมู่กุลชินตั้มมาดาบ้าแต่แกรู้มีจะเตจิมาช่างได้เจ้าว่าสิเมเชจิยามยันนุยาเชติตามอยู่กุติเมสุยจงกุลันยุ่งไปบ้าละ มาออจอยสกาส่งดอกชะตีจีมาเจริญยาวจะตั้งบีเอามาเลเลเลมีอัตวาคารอกังกังลาบีทเนกุลูอากูงาตัวเมมิโอเลียเมียตรวจมูชาชันดาจวัวสิเมชะตีตาเบเมอันนี้เนอแมนตะเกช่างดาจวัวชินตะเทพิชินเดสุยินโดเอริมิโอเลกูเป็นยมยายาโดมาเบตะเก เจ้าสุดเดินเลยได้เชติเย่เจ้าว่าเล็ดเทนิดาเอริมิโอเลหาเจ้าดูช่างได้เจ้าว่าสิแม่มิโอเกลิปเชเมสุดาวบ่ดีรู้เนี่ยนี่ยาวตาชาวลาเกลียเชสิตันลาเร่ช่างตะคุณนิวชาวลาเร่พิชเชนโดทุช่างกูพิจกุเมฮวาตราลีมาช่างเยสิเจ้าจบเย็บเจสิตัวบีเดี๋ยวข้าบาเบเชติเย่ช่างกูตระกาเชได้สารุจบเย็นนี่บี เจ้าดูรอเป็นนี่แน่มาที่ช่างกูเจ้ารู้ยามมาไม่เข้าดอบุในบ้านองกูรู้
chutan pa ang le ni ne da ga shin dia ne nau ko tamai lao pian shao me so yin nya ba o khwe twa de lan kwe le ko twet ya de mhat mi la a di lan kwe tai chao twa me so yin ma ja khin ma ywa yi twet ywa ko shao lai me ba ma ma pu ne nga a thin do a di ywa ji ya min cha ni de ye ji ya myan nu ya yat de ta be a di ywa ji ma min ta the phit pho kan sa ta pa la lo ဟော်ဒီချောင်ကူတရာလေးကပြက်စီပြရတာပဲဖြစ်မယ်တကယ်လားဒါဆိုရင်လဲအဲ့ဒီရွာကိုပဲသွားကြတာပေါ့မြ мян ရောက်လေကောင်းလေပေါ့ရသိကြီးရဲ့စကားကိုကြားတော့မအော်ကျော်မှပြန်လဲတကြွလာတယ်လာလန်းတိုင်းခတ်တွတ်ပြန်လဲလျှောက်လွန်သွားတယ်ဖြည်းဖြည်းချောက်ပါကိုလူရဲ့ငါတို့ဟိုရွာကြီးကိုမိုးချုပ်ဆောက်လောက်မှရောက်မှာပါမပြေးနိုင်ဘူးရသေးကြီးချမ်းသာကြွယ်ဝမဲ့အရေးကိုအမြင့်ဆုံးရောက်ချင်တာပဲသိတယ်ဒီလိုနဲ့ရသေးကြီးဥွှေတောင်နဲ့မအော်ကျော်တို့မှာတော်လန်တိုင်တွေးရွေးရွေးလျှောက်လာခဲ့လေရာနှစ်မိုင်ကြကြခန်းခရီးပောက်ခဲ့သည်ရှိသောရသေးကြီးပြောခဲ့သောရွာကြီးရဲ့တကားဝါကိုရောက်လာခဲ့ပြီအတော်ပဲဟေးနေလဲဝေမိုးလဲချုပ်ရောရွာတကားဝါကိုလည်းရောက်တော့တာပဲနေပါအောင်ကိုလူဖြစ်ဖြစ်သွားပါရွာတကားဝမှာမိတုပ်တွေဓာတွေကိုစီနဲ့လူတွေစုယုံစုယုံနဲ့ဘာဖြစ်နေတာပါလဲရသိကြီးရဲ့စကားကြောင့်မအော်ကျော်ရွာတကားစီကိုလှမ်းမြော်ကြည့်တယ်ဟုတ်တယ်ရွာတကားဝရှေ့မှာမိတုပ်များကိုထွန်းညိကန့်ဆောင်ပြီးဒုတ်တာလက်နက်ကိုစီနဲ့လူတချို့တွေ့ရတယ်ဒီမှာဓာလှမ်းတွေကိုစီနဲ့ရွာတကားဝမှာဘာဖြစ်လို့လူစုလူဝေးတွေဖြစ်နာလဲမပြောပါနဲ့တော့ရသိကြီးရဲ့ရွာထဲမှာအလွန်ဆိုးဝါးလာတဲ့ဝမ်ယောဂကဆူကြီးတစ်မျိုးဖြစ်နေလို့ရွာသားတွေတယောက်ပြီးတယောက်တည်နေကြတယ်လေဟုတ်လားအချိန်နဲ့တော်တော်ဆိုးပါလားဟုတ်တယ်ရသိကြီးဒါကြောင့်မို့ရွာတွင်းရွာပြင်လုံးဝအဆက်အသွယ်အကူအသင်းအဝင်ထွက်တွေမလုပ်ကြဖို့တကြီးကအမိတ်ပေးထားလို့ကျုပ်တို့တွေစောက်ကြနေရတာပဲရသေးကြီးတို့တော့အာနာပါတယ်ဗျာဒီရက်ပိုင်းတွေမှာဘလို့ဧည့်သည်မျိုးကမှရွာထဲကိုဖျက်သွားခွင့်တက်ခုခွင့်ရမှာမဟုတ်ဘူးထုံလူရဲ့စကားတန်ဆုံးတာနဲ့မအော်ကျော်မှာဥကောင်းငိုက်ဆိုင်ကြသွားတယ်ဒီဘဝမှာတော့တထည့်ဖြစ်ဖို့ကန့်စားတာပါမလာဘူးထင်ပါရဲ့ဒီရွာထဲကိုလည်းကျုပ်တို့တွေမဝင်ရပြန်ဘူးစိတ်ညစ်ပါတယ်ဖရက်သေးရဲ့မအော်ကျော်မှာထုံးစံတိုင်းညင်းညင်းညညူခွန်ကြီးတလူညီးပြီးစိတ်တက်ကြသွားတဲ့ပုံပဲအိုကွာဒီရွာမဝင်ရတော့လဲဖာဖြစ်တာမှတ်လို့မဝင်ဘူးပေါ့ဒီရွာကြီးကိုပတ်ပြီးဟိုဘက်ကိုထွက်သွားတဲ့လန်တလန်ရှိသေးတယ်ချစ်တဲ့ကြီးရတော့ရွာသူရွာသားတွေကိုနှုတ်ဆက်ပြီးထွက်ခွာလာတယ်ပါကူမအလေးနဲ့မထားတဲ့ပုံနဲ့ဟခနံပင်ရှီမောနေသေးတယ်အဲ့ဒီလမ်းတိုင်းသွားမယ်ဆိုရင်မနက်အယုံလောက်မှရွာတရွာကိုရောက်မယ်အဲ့ဒီရွာကမင်းတောင်တာတဲ့ရေကြီးရမျက်နှုရရက်မင်းတထဲတကြွယ်ဖြစ်မဲ့ရက်စစ်မှန်ပဲဒီတခါမှမအော်ကျော်ကရသိကြီးကိုစဉ်စဉ်ကြည့်ပြီးစိတ်မချေစွာနဲ့အော်ဟစ်ပြောဆိုလိုက်တယ်လှောက်ချလိုက်ပြန်ပြီရသိရတော့ခမရကျုပ်ကိုအမျိုးမျိုးလိမ့်လဲဖိဖျက်နေတာပဲဟိုမျိုးကလေးကိုရောက်ရင်ကျုပ်ကိုတထဲတကျွဲဖြစ်မဲ့ပြောပြလိုက်ဒီမျိုးလေးကိုတွားလို့မရပြန်တော့ဒီရွာကြီးမှာတထဲဖြစ်မဲ့လို့ပြောလို့ပြောနေဟောအခုတော့ဖြစ်သွားရပြန်ပြီနောက်တစ်ခါဒီရွာထဲကိုဝင်လို့မရပြန်တော့အခြေကားရွာမှာခမရပြောတဲ့အဲ့ဒီအခြေကားရွာမှာတရွာလုံးမိလောက်နေပြီဆိုပါတော့နောက်တနေ့ကိုခမရပြောင်းပြီးတော့ပြောအောင်မှာပဲမှလားမအော်ကျော်ရဲ့စကားတန်မှာခနဲ့တက်တဲ့ဒေါသတန်အနေငယ်ပါလာလို့ဦးရွှေတောင်ရဲ့မျက်နှာရုတ်တရက်တိသွားတယ်အေးလေဟုတ်တယ်မင်းပြောသလိုပဲငါကလည်းနောက်တရွာလို့ပြောင်းပြီးတော့ပြောမှာပေါ့ဒီမှာရသိကြီးကျုပ်ကတကယ်အတီးပြောနေတာကျုပ်ကိုတနာငဲညာတော့အနေနဲ့မနောက်ပါနဲ့လားရသိကြီးရဲ့ဒီတော့မှရသိကြီးမှာမအော်ကျော်ကိုတနာကယူနာသက်စွာကြည့်တယ်ပြီးမှနှစ်လူဖွေရပြုံးကိုပြုံးပြီးသ
တပင်ကြီးအောင်မတတူဝင်ထိုင်တယ်ချစ်တဲ့ကြီးမှာအေးများစွာဖြန့်ပတ်ထားတဲ့လာရောက်ကြီးတက်ကိုမမော်နှစ်ချိုက်စွာခံယူပြီးစကားတချို့တလုံးချင်းစီပြီးတော့ပြောပြတယ်ငါလဲအတိပြောနေတာပါလူလေးရဲ့မင်းဟာတထဲတချွဲဖြစ်မဲ့ရက်ဓမ္မမဟုတ်မင်းဘဝအတွက်ရေကြည်ရမျက်နှာရက်ကိုခြာဖွေဖို့ဆိုပြီးထွက်လာခဲ့တယ်မလားတကယ်တော့လောကကြီးမှာဘယ်ရက်ဘယ်ဒေသမှမစိုးရေကြည်နေတာရှိတယ်ခြေနောက်နစ်တာတွေလည်းအများကြီးရှိပါတယ်ကွယ်မျက်နှာတွေရှိသလိုမျက်ရှင်းနစ်တာတွေလည်းရှိတယ်လောကကြီးမှာခြေမကြည့်တော့အရက်မျက်မနှုတ်တော့အရက်ရဲလို့မရှိဘူးအဲ့ဒီလိုပါပဲခြေနောက်နဲ့ကင်းရအရက်မျက်ကြံနဲ့ကင်းဝေးရအရက်ဆိုတာလည်းရှိမနေဘူးလူလေးရဲ့ရှင်ပြနေတဲ့ရသေးကြီးဥွှေတောင်ကိုကြည့်ပြီးမအောင်ကျော်မှာနားမလဲနှိမ်စွာနဲ့ဦးခေါင်းကိုဖညာခရမ်းလိုက်တယ်ပါရီပြောနေတာလဲရသေရဲ့ကျောက်အတွက်ရေကြီးတာတွေမျက်နှုတ်တာတွေမျက်ကြံတာတွေကအေးမကြည့်ဘူးကျောက်အတွက်တထေဖြစ်ဖို့ကိစ္စချမ်းသာဖို့ကိစ္စပဲအရေးကြီးပါတယ်အဲ့ဒီအရေးကြီးတဲ့ကိစ္စကိုပဲပြောစမ်းပါအဲ့ပါလူလေးရဲ့ငါကလည်းမင်းဖြစ်ရှင်တဲ့တထေကိစ္စတချွဲကိစ္စကိုပဲပြောနေတာပါဒီမှာလူလေးတေချာမှတ်တာဟုတ်ဒီကပါကြီးရဲ့ဘယ်ရဲ့ဘယ်ဒေတမမစူတထဲတကြွေတွေရှိနေတယ်အဲ့ဒီလိုပဲကပါကြီးရဲ့ဘယ်ရဲ့ဒေတမမစူသူစင်းရဲတွေသူမွဲတွေရှိနေတယ်တအားတော့လူလေးလဲသိမှာပါအဲ့ဒီတော့ချမ်းသာကြွယ်ဝခြင်းကိုဖြစ်စေတော့ရဲ့စင်းရဲမွဲတွေခြင်းကိုဖြစ်စေတော့ရဲ့ရဲ့လို့မရှိဘူးဟုတ်ဒီရဲ့ဟုတ်ဒီဒေတမလူလေးအနေနဲ့ချမ်းသာကြွယ်ဝတဲ့သူတယောက်ဖြစ်အောင်လှုပ်ခွင့်ရှိတယ်။နောက်ပြီးဆင်းရဲမွဲတဲ့တဲ့လူတယောက်ဖြစ်အောင်လည်းလှုပ်ခွင့်ရှိတယ်။တောင်းနားလေရဲ့လားလူလေး။အဲ့ဒီတော့ချမ်းသာကြွယ်ဝခြင်းလို့ဆိုပြီးလူလေးအနေနဲ့ဘယ်ရဲ့ဘက်ဒေတာကိုမြန်ပင်ပန်းခံသွားနေမှာလဲ။ဒီနေရာမှာတင်ချမ်းသာကြွယ်ဝအောင်လုပ်နိုင်တယ်။ဒီတော့ကိုဟာဖို့သွားတီသွားသွားရှင်သောစန္ဒာရှိလို့သာသွားရှင်သွားဖို့ပဲလူလေးရေတထဲတချွဲဖြစ်ဖို့ကတော့ဘယ်နေရာကိုမှသွားစရာမလိုဘူးရသေးကြီးရဲ့စကားဆုံးတာနဲ့မအောင်ကျော်မှခေါင်းတညင်ညင်နဲ့သဘောကျစွာပြန်ပြောတယ်ရသေးကြီးကိုတကယ်ပဲကျေးဇူးတင်တယ်ဗျာဘာဖြစ်လို့လဲဆိုတော့ကျုပ်ရဲ့ပိတ်ဆို့နေတဲ့အလင်းညံ့ကိုဖြွင့်ပေးလိုက်လို့ပဲဟုတ်တယ်ချစ်တဲ့ကြီးနဲ့ဟိုအခြေခါရွာကိုဆက်ပြီးသွားမယ်။ဟိုဒီရွာမှာတထဲလှုပ်ဖို့အခွင့်မတားခဲ့ဘူးဆိုရင်လေအဲ့ဒီရွာမှာပဲသွားပြီးတထဲလှုပ်မယ်။ဘာခတ်တာမှတ်လို့မင်းတဘောပဲဒီလိုပဲဖြစ်ရမှာပေါ့ကွာ။ဒီတစ်ခါမှာတော့နှစ်ယောက်သာစိတ်တဘောထားချင်းတိတ်ဆိတ်သွားကြပြီဆိုတော့ရှိမောကြတယ်။ဒါထက်နေပါဦး။ချစ်တဲ့ကြီးကိုတခုလောက်မသိလို့မေးပြစေအောင်။ချစ်တဲ့ကြီးကရောဘာဖြစ်ရှင်လို့ရှောက်သွားနေရတာလဲဘလို့ရက်ဒေသမျိုးကိုသွားပြီးဘာအောင်လိုက်ရှာနေတာလဲဦးွှေတောင်မှာမအောင်ကျော်ရဲ့မိကွန်းကိုသဘောကျစွာနဲ့ဟာပပတ်ရှိမောတယ်မေသိမ့်မေထိုက်တဲ့မိကွန်းပဲလူလေးငါလည်းအစတုန်းကမင်းလိုပဲပေါ့တရားဓမ္မဆိုတဲ့အရာကိုလူချင်းရရှင်တွေ့ရှင်လွန်းလို့ချီတိုမတက်အနေနဲ့ရရက်ခီးတွေလှက်လဲခဲ့ရတယ်လေအေးဒါပေမဲ့အခုတော့သဘောပေါက်သွားပြီတရားဓမ္မဆိုတာအဲ့ဒီလိုလှက်လဲခြောက်ခွေရမယ့်အရာမျိုးမဟုတ်ဘူးလောကကြီးရဲ့ဘယ်နေရာဘယ်အချက်ဘယ်ဒေသမှမစိုးဘယ်သူတစုံတယောက်ရဲ့နှလုံးအိမ်ထဲမှမစိုးတရားဓမ္မဆိုတဲ့အရာဟာရှိနေပြီသားအဲ့ဒီလိုပဲမတရားအဓမ္မဆိုတဲ့အရာကလည်းရှိနေပြီသားပါကွယ်ตาတွေကိုမတိခဲလို့ငါဟာအချာကြီးရှာပြီးအမောကြီးမောခဲ့ရတယ်။ရှစ်ပြီးသားကိုရှာနေတဲ့ငါဟာရှာတဲ့ဆိုတဲ့လုပ်ပူကြီးတစ်ခုအပူလုပ်တစ်ခုအနေနဲ့ချိန်ကြာကြီးလုပ်နေမိခဲ့တယ်။အခုတော့လေငါအနေနဲ့ဘာကိုမှမချဖွေတော့ဘူးလူလေ။နောက်တနေ့နှစ်ယောက်သားတပင်အောင်မှအိပ်စက်နေကြရမှာနိုးထလာတော့ခါမှာတော့မနက်ခင်နေ့ကြီးတစ်ခက်တည့်ရမြကြမှာထိုးဖောက်ဖြန့်ကျဲကြဆင်းနေပြီ
Ani ba ma ba san chao ma ma shi lu che tei ji ye che bu the ma she a ne nge si mya na yauk ta mya na tit de ho che ma mi ko ngwe tan u thwat ni da twe ya de sa sa ya de khu khu hwe lo ya lo ya nya twa ji cha da bo hout da be che tei ji pyo ma be chou bai the ya de kwi kwi mi la bi hout da bo ma ne ka ni le ka de ya ba ma ma sa ya de bu အခုမှပဲစန္ဒာပြလာတယ်ဒီနောက်မှာတော့နှစ်ယောက်သားမိခိုးငွေတန်ထွက်လျာတော်တန်ပစီကိုရှောက်လန်လာခဲ့ကြတယ်မကြမီတပင့်များအုပ်ဆန်းဆိုင်နဲ့ရွာတရွာကိုတွင်းမြင်ခဲ့ရပြီးရွာဦးထိန်ညောင်ပင်ကြီးရဲ့အဝဲတက်တလုံးနဲ့အကျော်တယ်မိုက်တယောက်ကိုတွင်းမြင်ရတယ်အကျော်တယ်မဟုတ်ဘူးရသေးကြီးရေကောင်းငင်ပောင်းအိုကြီးပါရှိတယ်ဗျကျုပ်မာတော့ပတ်စံတော့မပါဘူးဒါပေမဲ့ရသေးကြီးကိုညာဖက်ကြရင်နင်းနှိပ်ပေးပါမယ်ကျုပ်ကိုတော့ကောင်းငင်ပောင်းနဲ့အကျော်တော့ကျွေးပါနော်ဘိုက်ဆာနေပြီဖြစ်တယ်မောင်အောင်ကျော်မရသေးကြီးရဲ့လွယ်အိတ်ကိုဆွဲပြီးတတွတ်တွတ်နဲ့အနီးကပ်ပြောဆိုတယ်ငါ့ကိုနင်းနှိပ်မပေးလဲကျွေးမပါကိုလူရဲ့ငါ့အနာမှာရှိတဲ့တရဝမှန်သမျှလူရဲ့တလိမ့်ဆက်ရဲ့မရွေးပဲနဲ့ငါကအမြဲတမ်းကြွေးနေကြပါ။ဟာဗျာ၊ချသိကြီးရလေပြောချလိုက်တာကြောက်ကိုကြောက်ဘာကောင်ဖြစ်သွားမှန်းတော့မသိတော့ဘူး။ဒီလိုနဲ့မနက်စအဟာရကိုအကျော်တယ်မအီထမကြော်နေကောက်ညင်ပေါင်ကိုတွဲဖက်စားတော့ပြီးဟာနေတော်ဝန်ကိုဖြစ်တင်ခဲ့ကြတယ်။ဒီကချသိကြီးတို့ကခရီးသွားတွေမှတ်တယ်ခေကလာချင်းနေရတိတ်မကောင်းတော့ဒီရွာတွေဘက်မှာတောကြောင့်တခုဓမြတွေကပေါ်တယ်သတိထားပြီးတော့သွားကြပေါ့အကျော်တယ်မကြီးရဲ့သတိပေးစကားတန်ကြောင့်မအော်ကျော်မှာရှေတောက်နေရမှာပင်တီးသွားတယ်ဖြည်းဖြည်းတော့ပါတခုဓမြပြောစံကြတာနဲ့ရှေတောင်မှတီးတဲ့ဆိုတော့အာဃာတတိသူရဲ့ခေါင်းကြီးပါလားရသိကြီးတခိုးတမားဆိုတာဂျိုးပါတာမဟုတ်ဘူးထိတ်တိုက်ရင်ဆိုင်မတွေ့လေကောင်းလေပဲပြို့စသိကြီးရဘူးဒီလျှောက်ရှိဘူးမှရှိဖြစ်ပြီးလွယ်အိတ်ကြီးကိုလွယ်ပြီးတော့တန်ဟွေးတန်တောက်တောက်နဲ့ခီးဆက်လာတယ်မအော်ကျော်ကလည်းထလိုက်ပြီးတော့ဖျက်ရတစ်ခုနဲ့ကြံသောကောက်ညင်ပံကိုထုတ်ပြီးတော့ပါလာတယ်ဒီလိုနဲ့နှစ်ယောက်သာတရွေ့ရွေ့နဲ့ခီးဆက်လာကြရမှာလမ်းကျော်လေးရချို့တခုရဲ့တွင်ကိုဖက်စင်သွားသည်ကိုတွေ့ရတယ်။အချိန်မှနေဆောင်နေပြီးချို့ကြီးတွင်ကိုသူတို့ဆင်းလာကြစင်မှာခြုံပုတ်ကြီးတခုရဲ့တွင်မှာထွက်လာတဲ့လက်နက်ကင်လူလေးဦးကိုဘွားကနန်းရန်ဆိုင်တွေ့ရတယ်။ကောင်းလေးရေဓမြတိုက်မလို့ငါ့အောက်တော့ဓမြတိုက်ရုံမကလို့ဝရင်စိန်ပဲပြပြီးတော့တတဘာမှရမှာမဟုတ်ဘူး။ဒီတော့မင်းကိုတော့တိုက်မှာပဲ။တိုက်တဲ့အခါကျရင်မင်းကိုချိန်မောင်းချင်းချောက်မယ်။ငွေတွေပစ္စည်းတွေတောင်းမယ်မင်းလက်ထဲကကောက်ညင်တို့ကိုပစ္စည်းတို့ငွေတို့ထင်ပြီးစို့အတင်တောင်းမယ်မရရင်တပြားနဲ့ရိုက်နှက်ရှူမယ်ဒီတော့လူလဲနားမယ်ပစ္စည်းလဲပါသွားမယ်ငါ့ကိုတောင်အစ်စ်တဘောနဲ့တနောက်နဲ့ထုသွားဒီတော့စက်သိန်ခံကိုကျူတိနေတော့သူတို့မတောင်းခင်မှာမင်းကားပေးလိုက်ပြီတော့ပေါ့ပေးရမှလဲရသိကြီးရဲ့ကျုပ်လက်ထဲမှာရှိတာကောက်ညင်တို့ဥစ္စာချသိကြီးနဲ့မောင်အောင်ကျော်တို့ပြောနေကြစင်မှာဓမြခေါင်းဆောင်ဖြန့်တူတူလူထံမှာစကားတန်မမပေါ်လာတယ်။ကဲချသိကြီးလွယ်အိတ်နဲ့ဟိုကောင်လက်ထဲကထုတ်ကိုတော့သွားယူရရုပ်တဲတဲလှုပ်ရင်တခါတည်းသာကိစ္စတုံးဓမြခေါင်းဆောင်ရဲ့အမိတ်ပေးတဲ့နဲ့အတူဓမြ၃ယောက်တစ်ချေကြီးများရွှဲပြီးချသိကြီးနဲ့သူထံသူရဲတွင်းစွာဝင်လာတယ်ဦးချွေတောင်ကလော်အိတ်ကြီးကိုပေးမလို့လို့နဲ့သူ့ရဲ့ဝါတောင်ဝိတ်ကြီးကိုဆက်ခဏမြောက်ပြီးဓမြခေါင်းဆောင်ရဲ့ဓာတ်ကင်လက်ကိုရိုက်ချတယ်။ထိုစဉ်မှာတခြားဓမြတယောက်ဟာရသေးကြီးကိုမိုးဓာဖြစ်ဝင်ခုတ်တယ်။ရသေးကြီးကတော်လက်စွာပဲတောင်ဝိတ်နဲ့စီခံတယ်။ဒီနောက်အချိန်လွန်လာတော့ဓမြရဲ့ရှင်ဝါကိုဘုံကနဲ့မြည်အောင်ကံပစ်တယ်။ထိုအချိန်မှာတခြားတယောက်ဟာမောင်အော်ကျော်ရဲ့လက်ထဲမှာကောက်ညင်တို့ကိုပြစ်စီတို့မှတ်ပြီးလူယူဖို့တမြောင်နဲ့ဝင်ထိုးတယ်။
မအောင်ကြောင့်မှာတမျောင်းနဲ့ပြေးဝင်လာသူကိုညလုံးဖြူတာပစားဟောင်းတာကြည့်နေမိတယ်။ချက်သိကြီးကတမျောင်းရဲ့ချက်တော့ကြောင့်တောင်းဝဲကျင်နဲ့ထိုးထည့်လိုက်တယ်။တချိန်ထဲမှာမအောင်ကြောင့်ကိုဘေးကိုတွန်းထုတ်တယ်။တမျောင်းလည်းဟန်ချက်ပြတ်သွားပြီးဒါကင်လက်ကိုဝှေ့ရင်ပြီးတော့ချက်သိကြီးရဲ့လက်မျိုးစီကိုတမျောင်းကပြေးဝင်သွားတယ်။ချက်သိကြီးကတချမ်းများအော်ပြီးတော့ဥကောင်းကိုမော့ပြီးလို့ တမျောင်းရဲ့ထိပ်ဖြာကရသေးကြီးရဲ့မျက်နှာကိုချက်ပြီးတော့ချစ်မိသွားတယ်။ဒါရန်ရကြောင့်ရသေးကြီးရဲ့မျက်နှာသွေးတွေဖြာကနန်းပဲ။ဒါပေမဲ့ရသေးကြီးမှာဟန်ချက်ပြက်ပြီးကုန်းကုန်းကြီးဖြစ်နေတော့တမျောင်းရဲ့ကြောကုန်းကိုဘုံကနမြီအောင်တရောင်နဲ့ထောင်ချတယ်။ရသေးကြီးရဲ့လျှက်တပြက်တိုက်ခိုက်ချက်တွေကြောင့်တမျောင်းတွေမှာအချိန်မလှဖြစ်ပြီးဝေယုံတုံကထွက်ပြေးသွားကြတော့တယ်။ ဒီတော့မှမအောင်ကျော်မှာချက်သိကြီးစီကိုပြေးသွားပြီးတန်ရအသွေးများကိုတုတ်ဖဲ့ပြီးတော့ပြောတယ်။ဖြစ်ရလေချက်သိကြီးရဲ့ကျုပ်လိုတန်ဖို့မရှိတဲ့ကောင်တွက်နေမြန်ဂျာဝင်ခံရတယ်လို့။တန်ရမှာမနှက်လှပေမဲ့အမှန်ရှုကတော့တေးရပါမဲ့မှတ်တာဖြစ်သွားမှသိကြတယ်။ဘယ်ဟုတ်မလဲလူလေးရဲ့တန်ဖို့ရှိရှိမရှိရှိလူဟာလူပေါ ညကြီးထဲမှာဘုမတိပါမတိအောင်းနေကြမြောက်နေကြတဲ့အရင်ကြောက်တွေတောင်သွေရင်သွေရင်ကျုပ်ပြင်ရင်နဲ့တံပိုးကြီးမှလှတဲ့ကြောက်တွေဖြစ်လာခဲ့သေးတာပဲ။ရသေးကြီးကလိုအိပ်ကြီးတွေမှာဆေးဘူးကိုထုတ်ပြီးတော့မအောင်ကျော်ကိုပေးပြီးတန်ရာကိုဆစ်သိမ့်ထက်ခိုင်းနေ။အံဖွဲရကောင်းလောက်အောင်ချက်ချင်းပဲသွေးတိတ်သွားတယ်။ရသေးကြီးရဲ့ဆေးကတက်ဆွမ်းတာပဲချက်ချင်းကိုသွေးတိတ်သွားတာပဲ။ ကျေးဇူးတင်လိုက်တာရသေးကြီးရဲ့တကယ်တော့ရသေးကြီးကကြောက်ရွံ့ဘဝအတွက်အသက်အတွက်လမ်းပြခဲ့တင်ပေးတဲ့ကျေးဇူးရှင်စစ်ပါအေးပါအေးပါလူလေးရကျေးဇူးရှင်လို့ယူဆမှတ်ယူတော့လေကျေးဇူးရှင်ပေါ့ကိုင်းကိုင်းဒီနေရာအန်တရာမကင်းဘူးချဲကိုခီးမြင့်မြတ်ဆက်ကြစို့ရသေးကြီးမှာတန်ရာနဲ့လေးဖြစ်ပါမလားရသေးကြီးကသူ့ရဲ့မိကိုမဖြေတော့ တောင်ဝိတ်ကြီးကိုဆွဲပြီးတော့ထုံနေရာမှနေကြောက်ခိုင်းထွက်သွားတယ်။မောင်ကြီးပြောခဲ့ပြီးဖြစ်တော့လေလာရောက်ရေးရေးတာနေတာမို့လမ်းကျော်လေးတိုင်နှစ်ယောက်သာတရွေ့ရွေ့နဲ့ခရီးဆက်လာတယ်။တကောင်ရဲ့အချိန်ခတ်မှာတော့ဇရက်တဆောင်ကိုတွေ့ရလို့တညတာနားကိုအိတ်စပ်ဖို့ဇရက်ပေါ့ကိုတက်ခဲ့တယ်။မောင်အောင်ကျော်မှအရှင်ကားနဲ့မတူဆဆရရရပြောင်းလဲတိုးတက်လာပြီးအရှင်လူမျိုးညင်ညွတ်တွေ့ဝေခြင်
ตัวเล็กสายชิมไปเลยลาลาจะตีที่เช่นท่าเรนเนียลิมาไทยโดยไอจีโกโร่เขาดีเขายังมาไปใช้ท่าเลยไหมเนาะจะตีจีมาเช่นมาไทยดีไปตัวเล็กยังชวนสวาตั้งเชียงยี่ลงนี่เด้มาออกเจ้ากูยังจงจีจีนี่เด้เอ๊ะกูโหลจ้าเปลี่ยนโดเลยลูเลี้ยมยันนาจะเพย์เชียวเชียวทุกคนรู้ไป มีญาติอับปางยังใส่กูกุศลบีเปลี่ยนชีวิตเรียนยันนาลีบาลาจงยันนาและเพย์เชียวเชียวในตัวเดียวสุยจะได้จีเอ็มยันนาเลยช่วยใส่ทุกคนในตัวมาเตจ้าไปพิวแล้วก็มาในเส้นเนี่ยมีจงด้วยเนียเดตุกขาตุกขาด้วยเนี่ยมีแรงซีจันทูแต่ใครเนียดาดีดอเพราะว่าตัวเอเยจีเดแล้วก็พิวหาสุดาแต่จวนนั่นเลยทายาเมกุย ปาเลยจะตีซีจินโทราโดแล้วก็พิวหาโดเนจะได้จีเอสกาเชื่อเนียไปตีลูกว่าตีชานาทางมาชิมพิ้งไหมแต่ชมยันนาดูยาโชเลแต่ชมยันนาดูยาคาเลแต่โชจาโรโชราเนคาดาเนปังสตาเลแล้วเพย์ชูกาจิลูปชินเนียดีโรโชซิมยันนาโชบอมยันนาจาซิมยันนาปอซิมยันนาโชจามยันนา ดารีดารีเลยชิดาบ่แต่โชจ้าเปลี่ยนโดนเลยสงกรีตตาเร่เชมยันนามอยู่บ่ตาเป็นแม่ตะคู่ชิดาลู่เย็นยันนาบอกกับชาตาดุยฮะแต่ตาแม่แทนมาหอบบ่กูโชไลกูคาไลกูใส่ไลเนะมีมีเปลี่ยนนี่ตีเร่ตารีอยู่ท่าไลไปจะตีจีจะตีจีเย็นยันนาบาปสิลูมีแรงชูนิดาเลยสุดาตีจันเนะเจ้ามาโรไปบอกว่ากับจูบีเลยมาติว
ချင်းထဲမှာအမြဲတမ်းတင်းကျပ်နေတယ်မချင်းတဲ့ဓာတ်တွေအဆင်မပြေမှုတွေနဲ့အမြဲတမ်းစိတ်တုန်နေတယ်အိမ်ကလည်းအမြဲတမ်းဘူးနဲ့ပေါက်ကြီးပဲမျက်နှာနဲ့သက်ရှင်ပါစေဆိုတဲ့ဆုတောင်းများမှာတောင်းခဲ့မိလားမသိပါဘူးအော်မင်းရလဖရဲ့ဆိုင်ဖွင့်ထားပြီးလဖရဲ့နဲ့တော်တော်လေးကိုအလံဝေးတာပဲကိုကွဲ့လောကကြီးမှာအဆင်ပြေပြေနေတတ်ဖို့ကတိတ်မခက်ခဲလှပါဘူးလဖရဲ့ရဲ့စကားကိုနားထောင်တတ်ဖို့ပဲလိုတယ်ဘလို့လဲစိတ်ကြီးလဖရဲ့ရဲ့စကားကိုနားထောင်ရမယ်ဟုတ်လားကြံကြီးစီရကျုပ်ဖြစ်တခါမှမကြဘူးလဖရဲ့ကလည်းကျုပ်ကိုတခါမှစကားမပြောဘူးပပောက်ချာချာရသေးရဲ့ဒီလိုကွဲလူလေးရဲ့လူဆိုတာအမျိုးမျိုးရှိတယ်လူအလိုကိုနှက်တော်မှမလိုက်နိုင်ဘူးလို့ဆိုရရှိတယ်နှက်မလိုက်နိုင်ပေမဲ့လူအချင်းချင်းတော့လိုက်နိုင်သမျှလိုက်ဖို့လိုတယ်လူလေးရဒါပေမဲ့ကိုယ့်ရဲ့ယုံကြည်ချက်ခံယူချက်တွေကိုဖျက်ပြီးလိုက်ရောဖို့ပြောတာမဟုတ်ဘူးနော်ဥပမာဆိုပါတော့တစ်ဖက်ရဲ့ချိုချိုကြိုက်တဲ့လူလာတော့ခါမှအချိုလေးနည်းနည်းများပေးလိုက်ရတယ်အချိုလေးနည်းနည်းကဲပေးလိုက်ရတယ်ဒီလိုပဲကြတာကြိုက်တဲ့လူလာရင်အကြည့်ရလေးနည်းနည်းပို့ပြီးတော့ထည့်ပေးလိုက်မင်းကိုနားလဲအောင်ပြောရရင်သူတို့လို့ကျင်တဲ့တောက်ချင်တဲ့လက်ဖက်ရည်ရတာကိုကိုဘကနည်းနည်းလေးထက်ဖြစ်ပေးလိုက်ရုံပေါ့အဲ့ဒီလိုပဲလူတွေနဲ့ဆက်ဆံတဲ့လောကပြုဟာတွေမှာလဲပကတနာကိုအသက်လောက်အောင်းမင်းနေတဲ့လူတွေနဲ့တွေ့တဲ့အခါကိုရဲ့ဆက်ဆံရေးထဲမှာပကတနာအငွေသက်လေးနည်းနည်းလောက်ဆွတ်ပေးလိုက်ရုံနဲ့ယာတို့ကုန်းချိန်တွေချစ်တန်းတင်တဲ့လူတွေနဲ့စုံတဲ့အခါကြတော့လေကိုဆက်ဆန်တဲ့ထင်မှာယာတို့ကုန်းချိန်ရဲ့အရာသားလေးမဖြစ်စလောက်ဖြည့်ပေးလိုက်ရုံပေါ့ဒီလိုပါပဲငွေကြေးဥစ္စာကိုအထွတ်မြတ်ထားတဲ့သူတွေနဲ့စုံတဲ့အခါမှာလေကိုရဲ့ဆက်ဆန်ရေးထဲမှာဥစ္စာတနာအရေးရောင်လေးမဆွစလောက်ထထည့်ပေးလိုက်ရုံပေါ့တိုက်ခတ်ခဲ့တဲ့လူကြီးလည်းမဟုတ်ပါဘူးမမှားထားတဲ့လောကပြုဟာတွင်နဲ့ဘဝတိုက်ပွဲတွင်မှာစီချင်းထိုးတိုက်နိုင်ခဲ့ရင်ကြဆုံခြင်းဆိုတာတွေရလူလေးနဲ့ဘလို့မှသက်ဆိုင်တော့မှာမဟုတ်ပါဘူးချက်သေးကြီးဥရွှေတောင်ပျောက်ဆိုးနေသောစကလုံးတွေရသူ့ရဲ့ရှင်တဲ့ကိုချွန်ပြပြော့တယ်မှာပြစ်သွင်းလိုက်တဲ့လောက်စာလုံးများတိုင်မဲသူ့ဘဝမှာတစ်ချိန်တစ်ခါမှထွက်ပေါ်မလာခဲ့ဘူးတဲ့အမိမသိအင်အားကြီးတရက်ကသူရဲ့နှလုံးအိမ်မှာလွတ်လွတ်နိုးထလာခဲ့ရှိပြီ။ချစ်တဲ့ကြီးဥွှေတောင်မှာမအိပ်ဆက်သေးပဲစေတီရင်ပြင်ထက်မှာပြုတ်နေကြဖရာဝေပြူကတော့ချင်းပတိစိတ်ချင်းမြတ်တာပုတ်လွတ်ခြင်းများကိုပြုတ်လုတယ်။ထုံးစံတိုင်းသူရဲ့ထူးဆန်းသောဖရာဝေပြူကတော့နီနဲ့ချစ်ကိုကတော့တယ်။ပြီးတာနဲ့အရက်ဆက်မျက်နှာကိုဖြန့်ချက်ပြီးမြတ်တာပုတ်လွတ်ပြီးတိတ်တဆိတ်ငြိမ်သက်စွာအနာပါနာကမ္မထန်လုတ်ကိုစိတ်နှစ်ထိုင်နေမအော်ကြောမှလည်းတကူလုံးနှာချင်းကိုက်ခဲလို့မအိပ်ဆက်နိုင်ပဲရှိလို့စေတီငယ်ရှိမှပတိစိတ်တရားထိုင်လျက်ရှိတဲ့စသိကြီးကိုငေးမောကြည့်နေရှင်မှထူဆန်း၍မှတ်သားဖွဲ့ရကောင်းလာတဲ့လောကပြုဟာနိတိများကိုပြန်လဲကြားရောက်နေမိတဲ့ဒီမှာလူလေးတတိတ်ကလေးငြိမ့်နေပြီးဘာတွေကိုများစဉ်းစားနေလဲဘာတွေများတွေ့ဝေငေးမောနေလဲအဲ့ဒီလိုမျိုးကြီးတွေ့ဝေငင်သက်ပြီးစဉ်းစားနေမဲ့အစားတခုခုကောက်ပြီးတော့လှုပ်ရင်တခုခုတော့ဖြစ်သွားမှသိကြပဲလောကကြီးမှာထမင်းဝါယုံလောက်နဲ့မပြီးသေးဘူးထမင်းစားသလိုပဲစားလောက်မသိနေတဲ့တခြားအရာတွေအများကြီးရှိသေးတယ်ဆိုတာမမေ့နဲ့လူတွေမှာဟိုဟာမလုပ်ရဘူးဒီဟာမလုပ်ရဘူးရဲ့လို့သတ်မှတ်ထားတာမရှိဘူးအချိန်နဲ့ကြောင်းကြောင်းကနေခိုင်းလိုက်ရင်အလုံးလူလူလောက်တက်သွားကြတာကြီးပါပဲငိုချပြရမယ့်အချိန်နေကိုရောက်ရင်ငိုချပြလိုက်တာဟာအမှန်ကန်ဆုံးပဲအဖြစ်သင့်ဆုံးပဲရင်မောပြွှွှင်ရမယ့်အချိန်နေနဲ့ကြုံရတော့ခါမှရင်မောပြွှွှင်လိုက်တာအလုတ်သင့်ဆုံးလို့ပဲကဘာပေါ်မှာဘယ်တပုတ်ဦးကမှသူ့ကိုယ်သူရှုပ်တယ်လို့မညီတွားဖူးဘူးသူ့ဟာသူရှင်းနေတာပဲဘာဖြစ်လို့ချင်းနေလဲဆိုရင်စနစ်တကျလေးစီစဉ်တကျလေးရှုပ်နေလို့ပေါ့မင်းကိုနောက်ဆုံးပြောချင်တာတော့ပြောညံ့ရင်ဘာမှမဖြစ်ရှင်နဲ့တတိမရှိရင်ဘာမှမဖြစ်ရှင်နဲ့စိတ်မခေါ်ရဲရင်လည်းဘာမှမဖြစ်ရှင်နဲ့
ไม่สนุกเย็นเลยดูดูไปพิชิตได้พิกว่าลูกสุดเลยบอกว่ากูจะนั่งรักขมลากูพิชิตได้บอกว่ามีกูพี่เอาลูกมาลาสุดเลยไม่หามีเส้นจะไปส่งพี่ไปรอมาอ๋อจ้ะโชคดีใจยาเลยเจสีทุกตันตัววิจารมาอ๋อจ้ะเย่เปลี่ยนเรื่องนี้ต่อใส่ไอ้ชนดีจะส่งปังกูเปลี่ยนเลยยาวสิลาดมาอ๋อจ้ะไม่ได้พูดละบอกกูด้วยพิชิตได้หนิลู ไม่ไหนตีได้เลยลูซูราเอียไม่ใช่มาไอเดลูกูลูดากะมันกันส่งไปเนาะมาหอบูจะได้จีเย่เจ้าก้าจะได้จีเพียชโคนิดากูจีบีจะได้จีเย่ลูกาพิวหาสกาวริกูลูกานิดีส่งมาซาริกูเปียมีรอต้องตันนิดาซึ่งซานนี่อย่างเนี้ยมันเป็นเดบุเลยกูเชิงกาซาบีส่งเพียเจ้ามันกันพูดเลยลูเดเร พอดีลูกาจีเทมาไม่ไอ้ยิงเช่าในบีบจีเดลูกาดันชิบาสตูราจียามิงโกอเลทูปุอสินเซนซาจูนิเดสตูราเลมันไม่เน่ไอ้ดีลูกาดันชิบากูอันนั้นได้ใครพูว่าไม่ใช่เสียดของอารีมันดูทันดูทันในผู้รู้เลยไอ้ดีรู้มันดูทันเสียบอัดด้วยไงไอ้ลูกาพิวามันดันละนัดด้วยไม่สนใจมีอะไรในผู้กายจีเดมาอ๋อจ๊ะไม่มาถ่ายจามาลูกาจีกู มองมองเงียบๆไม่เชื่อใจไหนแกยิ่งมิ่งกูรู้กันจี้ยาสิ่งเงียบๆเชื่อใจไม่สุดเอาไปมวยล่าอย่างว่าจะได้จี้ยิ่งยันหาทักกูขับปะปะจ้าเสน่ห์เลยจะได้จี้ยิ่งยันหามาละล้อละเล่ทายาชิตาเลยจะได้จี้ยิ่งยันหากูมาโอโจแต่ใส่ใส่เนจินุสวาจิมิดเลยอาจารย์จำยาจินิบีไทยเนียมาดูเท่าไปด้วย จะได้จีเอชีส่งกูตู้เย็นผู้เพียรในที่กบีดกระโดดเลยที่โลกร้อยมาจะได้จีอุชเวดังกระโดดเลยทุสันดากระโดดนี้ได้แต่ชาจานาสากระโดดลุมาอ๋อจะว่าลัดติส่งนับพ่อกูเชื่อว่าสิ่งกูสวยกับบีเจสุจิมาลาได้จะได้จะได้พยายามแก้เลยจ้องยาอาลงกูเจ้าเย็นนั่งลงตาเลยกูเตจ้าพอดใส่ใส่เนสิวันตัวกับบี เจ้าค่ะสเปย์ยังกังมาพิจารณาเจ้าสเปย์ยังพิจารณาเดียวปะเจ้าค่ะสเปย์ยังกูมาพิจารณาแค่รู้รู้ด้วยแต่แกรู้จริงตัวไอ้ชาตากูกูปากกามาเป็นแต่แค่รู้อเมียจีเจ้าค่ะยาวแกยาผู้เร่รู้มูสั่งยินในเป็นมาเจ็ดชาเป็ดจะด้วยเนี่ยจะต้องหนาบางส่งเช่นเนี่ยเมียจงด้วยแกยาบาร์เร่แต่แกรอเดียสิมาเพียงมูด้วยกันโน้สิลินในเนี่ยปูบิดอมาเทตัลลุ แต่จ้าเล่ต้องมองน้ำมือปูบิดอมาพิวไปตลอดจ้าเย่เล่ต้องส่งปูแทบไม่ไปตะเคียนหรอกกูรู้มิวพี่แค่ยาดารีบะฉันได้จี้อะตัวมองช่วยมูโคมาอ๋อจอยยันนาโกสเซจิบีนี่ใช่สัวอาบาดยาชิมอเร่มองช่วยมูโคมาอ๋อจอยยี่เพราะว่าวุ่นกับปากูได้ป่วยมาแล้วก็พิวหัวได้เจียนยาด้วยเนี่ยซีจินทูได้ป่วยวุ่นยี่ เอาไหนตัวบีเฮไม่เอาไหนตัวบีฉันได้จีอุชเวดองเย่ในใช้สวาจิโมเตมามันนักเขียนลีบีมาเป็ดดินซิมิโอไล่ป่าตัวแกลีดอเร่นั่นเป็นเคจาร์เรไม่สวยมีอาลงกูอัจฉริยะสุดมาเดชั่น จะได้จีอุชเวดองเนี่ยแล้วก็พิวหาสุดเดชสลันลียารอดีมาเบ้ไปส่งตัวแกบีจีบาร์เร่สลัดดินสปีเมสลันตุลีดุยกุเล่ไม่สวยมีอาสลัดสามโยอาเบจ้าบ้าองลูกเจ้าเย็นเนเป้นอสลัยบาร์เร่เช่น